မကွေးတိုင်းဒေသကြီးအတွင်းတတိယမြောက်ကိုဗစ်-19ရောဂါပိုးတွေ့ရှိခဲ့သူလူနာအမှတ်စဉ်၄၄၂ကိုနှစ်ကြိမ်ဆေးဆစ်ခဲ့ရာရောဂါပိုးမတွေ့တော့တာကြောင့်ဆေးရုံကနေဆေးခွင့်ပြုခဲ့တယ်လို့မကွေးတိုင်းဒေသကြီးဆေးရုံကြီးငါးတပ်ဆောင်ကနေဆိုလ လူမအိုကလုံးမအိုယန်ကြီးခန်းတာအရာယန်ရှိတယ်ဟိုကလုံးမဆိုင်ဆိုင်မကလုံးမဘူးဝါရီတန်ဖို့ပြီးတော့နော်အိုလုံးကူးနေတဲ့အပိမှုကြအကုန်လုံးအားဝန်ကြီးအဲ့လောက်ကြီးခန်းတာရတယ်ရဲစဲမှာပြန်မကြည့်ဘူးတင်တော့နော်အပိရဲ့အတွက်လည်းဘယ်လိုလဲဘဝကြီးပါနေဘန်တာကိုဆဲမှာပေါ့နော်လူနာအမှတ်၄၄၂စေယုံကနေစင်းချိန်မှာတယံမြို့နယ်တိုင်းဒေသကြီးလွတ်တော်ကိုယ်စားလှယ်ဦးစုံမိုးအောင်က ငွေကျပ်9,000ထောက်ပံ့ပေးခဲ့တယ်လို့သိရပါတယ်။မကွေးတိုင်းဒေသကြီးစေယုံကြီးမှာဖက်ဆယ်လစ်တီကွာရန်တင်းဝင်ရောက်ခဲ့တဲ့လူနာ62ဦးရှိပြီး3ဦးမှာကိုဗစ်-19ရောဂါပိုးတွေ့ရှိခဲ့တာပါ။မကွေးတိုင်းဒေသကြီးအတွင်းပထမဆုံးကိုဗစ်-19ရောဂါပိုးတွေ့ရှိသူအမျိုးသားဟာမြို့သစ်မြို့နယ်ကဖြစ်ပြီးဒုတိယမြောက်ရောဂါပိုးတွေ့ရှိသူကတော့တောင်တွင်းကြီးမြို့နယ်ကဖြစ်ပါတယ်။ဇွန်လ27ရက်နေ့
တိုးဘက်တွေကိုရန်ကုန်မှာရှိတဲ့အမျိုးသားတပ်ခွဲဌာနကိုပို့ဆောင်စစ်ဆေးနေရလို့သိရပါဗျ။